ဒါဖြစ်တဲ့အတွက်များစားဝတ်နေရအတွက်သူလုံးလုံးတာဖြစ်တဲ့အတွက်ကြောင့်မို့ဒီနေကင်းဆိုလည်းသူဆုံးကကြွားတယ်ဆုံးကရလာတဲ့ဆုံးကွန်းလေးတွေနဲ့အဲဒီငွေလည်းရတယ်ပြောတယ်အဲ့မှာငွေနဲ့ခူးရလွယ်ခူးဘုံနဲ့လွယ်ဘုံတော်တော်လေးတော့ဆက်တော်တော်ရှုပ်တယ်ဒါတွေခုနကပြောလူပေါင်းစုံဆိုတော့လေဒါတွေကတော့အဲရှိကောင်းရှိနိုင်တော့ဒီပြောတော့ကြာတော့အဲငွေပိုင်းဆိုင်ရာဒီပြောတော့ဟိုမတိဘူးဖေအဲ့ဒါလေးကြာတော့အဲ့ဒါလေးကြာတော့ဟိုအတွင်းကြီးတွေတိမှာပေါ့ဒီပြောတော့အဲ့တော့ရဟန်းဖြစ်တော့အရှင်မြတ်လည်းတိတ်မလေးလာလို့ဒီပြောစကြလူစုံတက်ဆုံးလာတယ်တကယ်တော့ဥဒ္ဓမသာရဟို38လမ်းမှာပြောစတွေ့ခဲ့တယ်ဒီလိုကိုယ်တိုင်ပဲဒီတရားသဘောတွေသူ့ကိုယ်သူရဟနာလောက်ပြောနေလို့တော်လေးစဉ်းစားလိုက်တဲ့အခါမှာသူသိတဲ့တရားကိုတော့သူကဘာမှမသိလဲအောင်ဒါပေမဲ့သူ့ရဲ့အနေထိုင်ပြောဆိုလေးတွေမှာတော့အဲဘယ်လိုပြောအနတ္တဆန္ဒကိုတွေ့ရတယ်အနတ္တဆန္ဒအတ္တကင်းနေဆိုရင်ပြီးတော့ချမ်းသာတယ်ဆိုလိုပဲဒါပေမဲ့သူကတော့အလုံးဘာမှရှိဘာမှမဟုတ်ဘာမှရှိဘာမှမဟုတ်ဆိုတော့ဟိုဘယ်လိုနတ္တိကဝါဒကိုခြေထဲနေပြီးပြောကြရင်းနဲ့ဟိုပညာတွေကိုပယ်ပြီးတော့ပရမတ်ကြီးပဲရှည်တန်းဆိုက်သွားတဲ့အခါမှာသူတရားကိုယူသားပြောတော့အခုသူစီမှာရှိနေတဲ့လူတွေအားလုံးကပရာဟိတအရာပဲပြောတော့ထမင်းစားလို့ပဲလာနေနေဥဒ္ဓမသာရတရားကြောင့်ဆိုတဲ့သဘောတော့မတွေ့အောင်ဒါမှမဟုတ်ဒီကဥကျော်ဆန်းနဲ့ပြီးတော့မိတ်ဆက်ပေးခဲ့တယ်ဒါနဲ့ဥကျော်ဆန်းအိုက်ထက်ရောက်သွားတယ်ဒါလို့ပဲဒီဥစ္စာတွေအားလုံးကပြီးတော့စားခဲ့တယ်ဆိုတာအဲမအေးမြော်ဥကျော်ဆန်းရောပြီးတော့ပြန်တရားသွားဆက်ခဲ့တာအကြာကြာလာပြီလုံးဝနေပေါင်း20ကျော်ရတယ်ဆိုတော့အဲ့လိုပဲဆိုတော့ဒီပြတရားကြီးဆွေးနွေးနေဥရမတာရယ်ဆွေးနွေးသလိုဥကျော်ဆန်းလည်းဆွေးနွေးလုံးဝတင်းကိုဆောင်လည်းဆွေးနွေးခဲ့တာဒီပြတော့ကြာပြီဆိုတော့ဒီပြတော့ဟာတရားမဆွေးနွေးဘူးလို့မရှိဘူးဆိုတော့ဘာကြောင့်ဆွေးနွေးလဲပြောရင်ကိုယ်တိုင်ရှင်းသွားပြီတော့လေသူတို့မရှင်းတော့ဘူးညင်းလက်မခံနိုင်နဲ့သူတို့ရဲ့ဒေါသလောဘရှိသလိုအဲသူတို့ရဲ့ရှိနေတဲ့အတ္တနဲ့မာနရိုးပြောင်းဒိဋ္ဌိမစင်တာတွေကပေါ်တယ်ပြီးတော့ရဲ့တရားတော့ဒိဋ္ဌိစင်သွားရင်ဒီလိုကအရိယာဟုတ်တယ်သမဟုတ်ဘူးဆိုတာတာပြောနိုင်တဲ့ဓမ္မကိုသူကလက်ခံတာတူဒိဋ္ဌိမစင်တော့ဘူးကိုကိုဒိဋ္ဌိလို့ဒိဋ္ဌိဖြစ်မှန်းမသိဖြစ်နေတဲ့ဒိဋ္ဌိပေါ့ဘယ်ဥစ္စာမသိဘူးမသိမတာနေစွဲနေတာပေါ့ကိုကိုကြည်ညိုနေကိုကိုตาရားနေတာပေါ့ငါအလှနိုင်ဆုံးပေါ့ငါပရိဒအလှနိုင်ဆုံးပေါ့တကယ်ပါအဲ့အရာဒီအားလုံးကဟိုလှုပ်စင်းလည်းသိနေရမလဲလှုပ်စင်မှလည်းသိမှာလှုပ်ပြင်းလည်းသိရမှာဆိုတော့အဲ့လိုလည်းမသိကြတဲ့အပြင်သူလုံးသမ ्या မှာตายာနေတဲ့ကာလာလေးတွေကိုရှုံတော်တယ်ပြောတယ်တကယ်ဥရမတာတွေတော့တအားရင်ကြီးပါတယ်ခဏခဏလည်းပြောပါတယ်ဒီပြီးတော့တကယ်ကိုဟိုရှည်တန်းဒီ45လမ်းရိတ်တာဒီတဘာဝရိတ်တာဆိုတော့ဒီပြီးတော့ကိုယ်တော့ပြောမြေကြည့်ခဲ့ရတာအဲ့ရဟိုဘာလဲဘုံမူရိုးစားနဲ့တွားပြီးကြည့်ခဲ့တာဒီလိုပဲတောင်တကုံအိုင်းဒီဘေလီတရာထိတ်ကမြောက်တကုံလားအဲ့ထိတ်ကဟာဒီပြီးတော့ပဲတွားရှင်းပြီးခဲ့တာအဲ့မှာလောက်ခဲ့တကကြီးတီကုံတော့ဒီပြီးတော့ပုံနေနဲ့ရှိပါတယ်လူဘွားနဲ့ဒီလိုပဲဆိုကြမှုဆရာတော်ဥဒ္ဓမသာရဟာလုံနေတော့လဲဖြစ်နေတာပေါ့သို့တော့အဲ့သူဖြစ်ချင်းပုံမှာပဲအလွဲချော်တွေအလွဲမိုင်းနဲ့နောက်ဆုံးတော့အဲနားမလည်နိုင်တဲ့စကားတော့ခုနကဘောဖရာတက်တာတယ်ဆိုတော့သူ့ရဲ့ပုံစံမျိုးတွေတို့ဖရာကွန်ပျူတာမမြင်ဘူးတို့အဲ့လိုတော့အဒါမျိုးလေးတွေနည်းနည်းလေးအစွန်းထွက်လာတဲ့စကားတွေကြောင့်ကဲအပြစ်လဲမတင်တော့ဘူးကိုလည်းရဟန်းလို့တော့မဆိုရှောင်ရတာပါဒါပါပဲတွဲလို့လည်းရတယ်မတွဲလည်းမတွဲတော့ပဲနဲ့အစွန်းထွက်တဲ့စကားတွေမှာသက်သောဖျားရဲ့တပညုဒ္ဒွှေညာတော်ပုရိအောင်ပေါ့အဲဘောပုဗ္ဗေနိဝါဒညာဒေဝသကုညာအတုခညာနေဦးအကပြက်ကချော်အဲသူ့ရဲ့ငါသားတယ်ဆိုပုံမျိုးပြောတာခါကြဩလွန်လာမှာစိုးတယ်ဆိုပြီးတော့ရှောင်တာပါဒါကြောင့်လူနဲ့မတွေ့တာပါဒါကြောင့်အရှင်မြတ်လူဒေါက်တာကြီးအဲ့လိုပဲသူနာလာကတ်တယ်အမှန်တော့ဟိုပသက်ရှိရဲ့တသိတော်လူတကာပေးလို့ရလူအဲ့သူချရတဲ့နေရာမှာနောက်ကလိုက်လာတဲ့တာနာပြုတော်များများတို့တွေ့ပါတယ်။ကြားလဲကြားပါတယ်။ရှိလဲရှိပါတယ်။ဒီလိုလေဟိုလူကပြောဒီလိုလက်မီဖုံးဆက်ပစ်တဲ့ခါရှိပါတယ်။ဟိုမြည်လို့မဆိုတကောင်းဘူးပေါ့။မကြဆုံးမဲနဲ့ဆက်ပြီးတာနာပြုနေတယ်။တာနာအတွက်လုံနေတယ်လေ။ကျေးဇူးတင်ရမှာပေါ့ဗျာ။အဲ့တော့ခုနကတပြည့်ပြောထက်အဲ့နှစ်ချက်ထဲမှာအရှင်မဖေအချက်ကိုရေးမလဲ။အာနှစ်ချက်တွေလည်းရှိတယ်။အာသာချက်တွေလည်းရှိတယ်။အဲ့တော့ဘယ်လိုဖြစ်အောင်လုပ်မလဲဒီနေရာမှာ။ဘုရားတာနာနဲ့လည်းဆက်ဆက်ခဲ့ဘူးတော့အဲ့ရအရှင်မတကယ်ရွေချက်ဟိုအာနေချက်အာတာချက်ဆိုတော့ဒီအရိယာမဖြစ်သေးတဲ့ကာလမှာတော့ရှိရဲ့ဗျာတမန်ပြစ်ဆိုတာပြီးတော့ရှိရဲ့အလုံးမှာရှိရဲ့ဗျာတမန်အာနေချက်ဟိုအာတာချက်အာနေချက်ကပြင်းယူရမှာပဲဗျာလူတိုင်းကဒီလိုလည်းပြင်းယူရမှာပဲတခြားတခြားလည်းပြင်းယူရဆရာတော့တော့အလုံးစွန့်ချတာသွားအာတာချက်ကိုဒီမိုက်ဒုက္ခအလုံးအာတာချက်ကိုဒီလိုတော့အာတာချက်ကိုဟို
อาตาเจอได้วาลงไปแล้วลักษณะจนตรงแล้วติ๊ดแท้ปูอาตาเจ็บผิดอ๋อปูเปลี่ยนจุษาบ่แม่เพียงอันนั้นเจกูอันนั้นเจกูตีเอาลงไปตีเอาลงไปแล้วอันนั้นเจกูเปลี่ยนอ่ะแม่เพียงอาตาเจกูอาตาได้องค์สาวติ๊ดแท้ปูไปแล้วปูอาตาอ๋อปูก้อมอ๋อปูจุษาแม่เพียงทีนี้ว่าอันนั้นเจสวนแล้วอยู่ได้ใจชื่อแม่เพียงชื่อแล้วองค์สาวอันนั้นเจกูเปลี่ยนอ่ะแม่อาตาเจกูโอ้เสร็จแล้วจุษาแม่ ที่รู้เนี่ยเป็นที่รู้ตัวเราที่รู้ว่ามีมาเลยเพียงก็มาเลยเพียงเออเบี้ยรู้เลยก็มาเลยที่รู้ในชีวิตอากูเลยดีนะมันนักเล่าพี่ตัวอักษรเขามาเลยลิงก์กับเบี้ยเก็บอักษรเชื่อเราดอกดาดิซาวรีดอกดาบุบุนันเนี่ยที่รู้พอได้กูเชื่อเราแต่ยังอาเปียนชีวิตอากูเลยดีอยู่นะแต่เนี่ยเชื่อฮะเนาะเบี้ยเก็บยาบีเซ่แต่ดูอาเปียนเซ่เนี่ยจอยวารออาเปียนชีวิตอาระกูต้องเนี่ยเซ่ลีว่าพี่ดูว่าเซ่ดงว่าเราสิ วารออาเปียนเซวารออาเปียนบูเร่แต่ดอกอาเปียนที่วิวเซวาเซเซนี่เราจี้เยอะสุดเลยว่าอยากเป็นที่วิวมาเก่งคนละแบบเนี่ยที่วิวอะไรเซาร์บอกว่าเนาะเซาร์บอกว่าที่วิวเทวยาอุติเสียเพียเดี๋ยวมาเดี๋ยวมาเดี๋ยวอาทิตย์มาเลยที่มาเดี๋ยวที่วิวอ่ะเดี๋ยวอาทิตย์ไงวะเนี่ยเดี๋ยวมาเดี๋ยวที่วิวเลยเว้ยโอ้เจ้าอะไรเจ้ามายูโรมายูสุมา จันทร์สีมาเลยเสียรอนี่เนี่ยนุ่งเนาะคนลงไปว่าเราดีรอไม่ได้กันต้องมาเลยพี่อ่ะก็มาอีกพี่อ่ะอะไรเนี่ยคุณอาเปียวรู้ทวีรอมีนันเปียวมาเลยอะไรมาเลยสุดรอปกติตัดวันลูกจีนเนาะคนนั้นคนมันรู้เนี่ยจ้ะคนรู้เนี่ยจ้ะจ้องคุณนั่งสิโอ้งาตัวเบี้ยจะมีมันไม่ใช่ใจจ้าเนี่ยมาตัวมันนั่งมานานเลยแต่เนี่ยเลยส่วนเลยไอ้มานั่งมานั่งมันตีอะไรใช่ไหมแต่เนี่ยเบาตัวไปเลยถ้าจ้องคนมันรู้ลักษณะจ้องนี่มันดีรอ ถ้าจ้องปกติตัวกินนอนสิ่งเนี่ยทวีเราดูเสียเสียเพื่อทุกมาทำให้สุราเป็นชิมเนี่ยเออเราเว้ยเราดูแลพลอว่าดีเพียบไปส่วนเล็กบีอะไรชิมเนี่ยทวีเรานาดีมันนอนที่สาดจุดนั้นนี่อีมันนอนที่สาดก็จ้องอาลุงอันนี้เลยออกมาดีเอ้ยทุกคนดูมามีเนี่ยดูเลยแต่นี่มันดีมาดีเว้ยดูสุดดังเลยอ่างาเราอามามีเนี่ยก่อนนี่ทุกคนยกไปเลยสุดมาดังมาอามามีมาดีเลยสุดดังนั่นเลย กูว่าสอยมีนกูว่าเช่นนั้นเองไม่รู้มากูนักกันไล่บ้าเสียอะไรอยู่ทุกคนเนี่ยทุกคนเนี่ยทุกเป็นมันชาวบ้านดาโร่เพียโอ้เสียมเพียเสียมเพียดูอยู่เสียมเพียนั่นสอบเพียเสียมเพียนั่นสอบเพียเลยเสียเลยปุ่นอะไรสิได้เพียดาโบนั่นสอบเพียเชียงปั๊บเพียเชียงไม่เพียปั๊บมาชอบกินเดรสเนี่ยดูมาปั๊บมาเจ็บเสียเจ็บไม่เสียเพียที่นี่เลยดูมึงกูกูอะไรมาละจ้าเลยเสียจ้าเลยเพียดาโลกระหม่อมเพียดาโอ้เสียมเพียเลยเสียกันนะดูอยู่เลยเสียกันนั่นสอ
ตัวเซเรอุสาริโอณะลงตวยเนาะยิ้นจ้ามาเลยเปียตัวรู้เซเรอุสาริโอณะลงตาเรมานาเรมาจาๆมาเช่เนี่ยเนี่ยทุบไปเนาะเนี่ยทุบหน่อยนี่เนี่ยยิ้นจ้านี่ก็เลยเปียจ้ามาอีก็ก้าวเลยเนาะก้าวมาเลยเปียก้าวมาเลยเปียไอ้เราตะบี้เราเนี่ยอิ่มเปียให้ตื้อสุงนะเออตะลองเนี่ยเลยยัดขึ้นมาพี่สรุปทีนี้เราก็เปียมาสมมุติคนละบาตัวเปียโหลอิ่มเปียก็เลยตัวเราก็บีบีเออตะบี้เราประมาณตัวโหมิตรตาตุฐาพี่แล้วเปียจ้าเลยเจื้อเต็นน่
ဒီလိုဆရာတော်နဲ့ဆွေးနွေးဖြစ်တဲ့အချိန်ဖြစ်တာတပည့်တော်တွေလည်းမတန်မှဝမ်းမြောက်ပါတယ်ဗျာ။ဘာဖြစ်လို့လဲဆိုတော့ဟိုတပည့်တော်ရဲ့တာနာပြုလုပ်ငန်းနေအရှင်ဘုရားလည်းသာသာအကူအညီတာပဲဗျာ။အကူအညီတဲ့အတွက်တပည့်တော်လည်းအရှင်ဘုရားကိုအတိုင်းကြီးကြည့်တူတင်တယ်။အဲဒီထက်လည်းအရှင်ဘုရားအောင်မြင်အောင်ဟိုလှုပ်ဆောင်ပေးပါလို့တပည့်တော်တော့ဟိုအရှင်ဘုရားကိုမြတ်တာရဲ့ခံပါတယ်
တော့ဆောင်ပြီးပါတော့လဲမေတ္တာရခံပါတယ်ဗျာတင်ပါတင်ပါဘာလဲလို့လို့လုံးလုံးနေရင်တော့တပြီးတော့ရူသေးပါဗျာဟိုဟွာလောက်ပါတယ်ဗျာဟိုလေးစားပါတယ်ဗျာအလုံးလုံးမသိမချင်းအလုံးလုံးမရပါဘူးကောင်းပါဗျာတကယ်တော့လေတပြီးတော့ပြောစရာလေးတခုတော့ရှိပါတော့အလုံးလုံးနေတယ်ဆိုရင်လှုပ်ရင်းတည်သွားတယ်လှုပ်ရင်းတည်သွားတယ်ဗျအမတည်ဖို့လှုပ်ရင်းတည်တာဘူးကောင်းတယ်ပေါ့ဗျာအမပဲအမကောင်းပါတယ်ကိုကူလည်းတည်ဖို့လည်းတည်ပါလှုပ်ရလို့ပါအမပဲအခုကလူတွေကလောဘနဲ့ရှာရှာနေတာတည်သွားတယ်ရှာဟိုပေါင်းဟိုအသေးပြင်ဖို့အသေးကိုတင်ဖို့အသေးတက်ဖို့မလှုပ်လိုက်ကြဘူးတည်တဲ့လူတွေလောကလူသားတွေပါရှင်မတို့ဒီပြောတဲ့ယဟန်နေဖြစ်တဲ့အတိုင်းသာဝရဆွံ့လို့ခြင်းနဲ့အတ္တကင်းနဲ့အနတ္တကိုတကယ်ညံဆိုင်ရင်လောက်ဆရာကြီးလည်းလောက်ပါလောဘကင်းသောစိတ်နဲ့ချမ်းသာခြင်းအပြည့်နဲ့လည်းလုံနေပါဒါတပြည့်တော့အခုရှင်မနဲ့တွေ့ဆုံတယ်သူများအနေနဲ့ဘာခက်လဲဆိုတပြည့်တော့ဘူးရိုက်ပါလေလို့မေးလို့ဒါမျိုးဘူးစိတ်ဝင်စားမှလည်းပြောရမှာဒါလိုပဲသာနာပေါ်မှာတကယ်ချစ်မှလည်းတကယ်လုံနိုင်မှာအဲလှုပ်ရှားနာမည်ယူပြီးတော့ဟိုခုနကចောင်းဆောက်ကားစီဆိုလိုပဲဒီဟာကြီးကတမျိုးပေါ့တပြီးတော့အနေနဲ့အခုလိုတင်ပြလိုက်တဲ့အရှင်မြတ်ရဲ့မဟုတ်နေနေဖုန်းနံပါတ်ဒီအရှင်မြတ်စီကိုလာမဲ့လူတွေဒကာဒကမတွေတကယ်လည်းခက်ခဲရှိနေတယ်အခုလိုက်ပြီးတော့တွေ့ဆုံရင်လိုအပ်တာတွေပြန်ရင်အခုလည်းအရှင်မြတ်ကပြီးတော့နောက်တစ်ခေါက်တော့ကားစရာလည်းခေါ်ခဲ့လीသူကပြန်လိုက်ပို့အဲ့ကျမှယူရတဲ့ရှောက်ကြည့်အောင်အရှင်မြတ်ရဲ့အချက်လက်ကလေးချပြအောင်အလာတော့မရိုက်ချင်တာကတဲ့ပြန်အကြောင်းလည်းမသိသေးဘူးတော်ကြရိုက်တာဟိုတပုံဒီတပုံဆိုမကောင်းဘူးလीဒါကြောင့်လိုအပ်တဲ့အချက်ကလေးနဲ့တင်ပြရင်ရှင်ပြရဲ့တာနာပြုအခက်ခဲလေးကိုလည်းပြောပြရအောင်ပေါ့နော်ဒီလိုသွားကြတာပေါ့ကောင်းပါပြီဒီလိုဆိုရင်ရှင်ပြနေအခုဒီလိုနဲ့တွေ့ဆုံညာအကျိုးများမများအဲ့လိုပြောပြအောင်အကျိုးများပါလေဗျာဒီမှာအကျိုးဆုတ်လို့သွားတယ်ဆိုတာဘာမှမရှိပါဘူးလေဒီမှာဒီမှာအကျိုးများဖို့ရပဲရှိပါတယ်ဗျာဒါကြောင့်အကျိုးများပါလေဗျာဆုတ်လို့ဆရာတဲ့ဇက်မှာအကြောင်းရှိပါဘူးဒီမှာအကျိုးများပါလေဗျာကောင်းပြီဒီလိုဆိုရင်ရှင်ပြပြည်သူတွေ Facebook ပြည်သက်နဲ့ဓမ္မမိတ်ဆွေတွေနောက်ဆုံးပါပြောကြည့်တယ်ဩနောက်ဆုံးအနေနဲ့ကဘာပြောကျင်လဲဆိုတော့စီဝါရေးချမ်းသာကြီးပွားခြင်းတဲ့လူကစီဝါရေးဆန်းဆန်းတမန်လောက်ပါဘောနော်ဒီမှာဒီမှာဟိုတရားဘာဝနာနိဗ္ဗာန်ရောက်ခြင်းတဲ့လူကတရားဘာဝနာကိုဆန်းဆန်းတမန်လောက်ပါဘောပညာတတ်ခြင်းတဲ့လူကပညာကိုဆန်းဆန်းတမန်ကျူစားပါဘောနော်ဟိုခုရဒီလိုပရိယတ်တိမှာအောင်မြင်ခြင်းတဲ့ပုဂ္ဂိုလ်တွေကလည်းဉာဏ်တန်တာနဲ့ပရိယတ်တိမှာဆန်းဆန်းတမန်ကျူစားပါဘောပညာရေးကျောင်းသူကျောင်းသားလည်းပညာရေးဘက်မှာဆန်းဆန်းတမန်ကြိုးစားပါစီဝါရေးသမားတွေကလည်းစီဝါရေးဘက်မှာချမ်းသာအောင်ကြိုးစားအောင်ဆန်းဆန်းတမန်ကြိုးစားနိုင်ငံရေးပြည်သမားတွေကလည်းနိုင်ငံကိုကြိုးစားအောင်တိုးတက်အောင်ငြင်းချမ်းအောင်ညီညီညွတ်ညွတ်နဲ့ဆန်းဆန်းတမန်တိုင်နိုင်တွေကြိုးစားကြပါအားလုံးအားလုံးသောပုဂ္ဂိုလ်များလူသမားတွေကြီးပါကိုယ်ဆိုင်ရာဆိုင်ရာအလုပ်တွေကိုတရားအလုပ်ပဲလုပ်လို့စီဝါရေးအလုပ်ပဲလုပ်လို့ပညာရေးအလုပ်ပဲလုပ်လို့နိုင်ငံရေးအလုပ်ပဲကိုယ်ဝါနာပါရဲ့အလုပ်တွေကိုအာတုံကုန်တဲ့ကြိုးစားရင်းနဲ့ကိုယ်ဘဝအတွက်ကိုယ်နိုင်ငံအတွက်ကိုယ်တာနာအတွက်ကိုယ်ကဘာစီအတွက်အားလုံးတိုးတက်အောင်ငြင်းချအောင်အလုပ်လုပ်ပြီးတော့ဝိုင်းဝန်းပြီးတော့ကဘာကြီးရောနိုင်ငံကြီးရောမိမိဘဝဆောက်ရှောက်ကြပါလို့ပြောအဲ့တော့မှဒီကုန်းချုပ်ပါလေခင်ဗျာသာဓုသာဓုသာဓုပါဗျာဓမ္မမေဆွေသူတော်ကောင်းတဲ့အခုဆိုရင်ဦးဇင်းဗုဒ္ဓကိုရှင်ဆရာတော်နဲ့သစ္စာဝါဒီဆရာတော်ဒေါက်တာဝေဘုံနာတို့ရဲ့တွေ့ဆုံခန်းလေးဟာပြီးဆုံးသွားပြီလို့ပြောရမှာပါဒီနေရာမှာဦးဇင်းအနေနဲ့ဆရာတော်လေးနဲ့တွေ့ဆုံခန်းလေးကိုလည်းအပတ်စဉ်အပိုင်း1နှစ်3လနဲ့တင်ပြသွားခြင်းနဲ့အစဉ်ရခံကပြန်မှန်းခံပြီးတော့ပါနာပြုအာသနိတပါးနဲ့တွေ့ဆုံခြင်းလို့ပဲနာမည်လေးပြလိုက်ချင်ပါတော့တယ်ရန်ကုန်တိုင်းအတွင်းမှာရှိပြီးတော့ညလေကောင်မှာဖြစ်နေတဲ့ပြဿနာတွေကြားတဲ့ကစင်ရသမားတွေရဲ့ကျူးကျော်ပြီးတော့ဘဝတွေတိဆောက်ရင်အရက်နဲ့အဖို့ပြုတ်ပြီးတော့လောကသစ်တစ်ခုကိုတိဆောက်တာမြားနဲ့သားတွေကဘာသာကြားတွေဖြစ်ပြီးတော့မြန်မာနိုင်ငံရဲ့နာမည်ကြီးမြို့တော်ရန်ကုန်ရဲ့အနီးနားတစ်ဝိုက်မှာအခြားအခြားသောမြို့တွေတွန်တီဘာညာတွေရှိတယ်လို့ဦးဇင်းတို့လဲကူးမြို့နယ်ထဲမှာပဲပြဿနာပေါင်းစုံကြားထဲမှာအခြားသောဘာသာတွေကတိုးတက်ပြီးတော့အိန္ဒိယမှာဒေါက်တာကိုယူခဲ့တဲ့သာနာပြုယဟန်တပါအခက်ခဲခက်ခဲပြန်မှန်းခံပြီးကြိုးစားနေတာကိုဓမ္မမိတ်ဆွေသူတော်ကောင်းများကလည်းလာရောက်ဆောင်ရှောက်နိုင်ပါသည်ဥစဉ်ဗုဒ္ဓကိုရင်ဆရာတော်လည်းသက်ဆိုင်ရာတစ်ခုတစ်ခုတစ်ခုပေးဖို့နေသလိုဥစဉ်မှာရှိမြတ်စာအုပ်ကလေးရာအစဥစဉ်တို့ရရှိထားတဲ့ဟိုတပည့်တစ်ခွဲတိတ်ကအစပို့နေသလိုကျန်တဲ့သူတွေအနေနဲ့လည်းဒီဘက်ကအခက်ခဲလာရောက်ကြည့်ရှုရင်ကြောင်းကြီးချမ်းသာဖို့မလိုပါဘူးတဲ့ဒီနားလူတွေ
ဘာသာမပြောင်းရင်ကိုကျေးဇူးတင်လာပါပြီလို့ပြောကြရဲ့အဲ့ဒါလေပလေးလုံးနဲ့ပထမဆုံးတော့ pride လုပ်ငန်းလေးဖြစ်တင်ပြရင်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ရာအင်းမြတ်ချမ်းသာရှိပါစေ